အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတက်တဲ့အောင်လည်းမင်္ဂလာပါ Copa America ပြိုင်ပွဲကတော့အခုလောလောဆယ်မှာ Quarter Final ကိုတခါတည်းရောက်တယ်သူတို့ပြိုင်ပွဲကတောင်အမေရိကတိုက်က10သိမ်းပဲရှိတယ်ပြီးတော့မှမြောက်အမေရိကတိုက်က6သိမ်းနဲ့16သိမ်းကန်တယ်ပုံမှန်အဖြစ်ကတောင်အမေရိကတိုက်မှာ10သိမ်းရှိတဲ့အကြောင်း5သိမ်းပတ်လေပြိုင်နေတခါလေးကြာရင်တခြားတိုက်က2သိမ်းပေါ့လေအထူးဖြင့်မြောက်အမေရိကတိုက်က2သိမ်းဖိတ်ပြီးတော့12သိမ်းကို4သိမ်းတော့အစုကန်ပြီးတော့ Quarter Final ပုံစံကန်ပေမဲ့ဒီချိန်မှာတော့ Copa America ပြိုင်ပွဲကိုအမေရိကန်နိုင်ငံမှာထပ်ပြီးကျင်းပတဲ့အချိန်မှာပြိုင်ပွဲဝင်16သိမ်းတိတိုးလိုက်တယ်ဆိုတော့2016တုန်းကတော့အမေရိကန်က Copa America ပြိုင်ပွဲကိုမဘောရဲ့နှစ်တရာပြည့်အထိမ်းမှတ်နဲ့သူတို့ကျင်းပခဲ့မှုတယ်အဲ့တော့ကတော့ချီလီကအာဂျီနာကိုနိုင်ပြီးတော့ချန်ပီယံဖြစ်သွားတာဆိုတော့အခုလောလောဆယ်မှာရှုံးထွက်အဆင့်ကိုတက်ရောက်လာတဲ့အသင်းတွေထဲမှာအိုဆူအေမာတော့လက်ရှိချန်ပီယံအာဂျင်တီးနားပါအာဂျင်တီးနားကအဖွင့်ပွဲမှာကန်နေဒါကို2ဂိုးပြတ်နဲ့နိုင်တယ်ဒုတိယပွဲမှာချီလီကို2ဂိုးပြတ်နိုင်ပြီးတော့တတိယပွဲမှာဖေရူးကို2ဂိုးပြတ်နဲ့နိုင်တယ်သုံးပွဲကို5ဂိုးသွင်းတယ်ပေးကူမရှိဘဲနဲ့တက်လာတယ်ကနေဒါကတော့ surprise နဲ့ချီလီကိုကြောပြီးတော့အောက်စုဒုတိယရခဲ့ပြီးတော့မှတစ်ဖက်ကတော့ချီလီကတတိယနဲ့ပေရူးကအောက်စုသတုတ်တာဖြစ်သွားတယ်အာဂျင်တီးနားနဲ့ကနေဒါနောက်ဆင့်တက်တယ်အောက်စုပြီးမှဗင်နီဇွဲလာကတောင်အမေရိကမှာတော်တော်အားနေတဲ့အသင်းဒါပေမဲ့ဒီ recently 3လေးနှစ်လောက်ကစပြီးတော့ဗင်နီဇွဲလာကတော်တော်လေးတိုးတက်လာတယ် Solomon Rondo အပါအဝင် quality ကစားမှအချို့ရှိတဲ့အချိန်မှာဒီအောက်စုမှာ Mexico, Ecuador, Jamaica တို့ကိုကြောပြီးတော့အောက်စုပထမရတယ်သူတို့တို့ historic ပြိုင်ပွဲဖြစ်ပြီးတော့အောက်စုဒုတိယမှာတော့မက္ဆီကိုကအေကွေဒေါ်ကိုတေးကြတယ်ပြီးတော့မှဂျမေကာကိုနိုင်ပေမဲ့သူတို့ကဗင်နီဇွဲလာကိုရှုံးသွားတယ်ဗင်နီဇွဲလာကိုရှုံးတဲ့ပွဲဆိုရင်ပယ်နတီနောက်ဆုံးမိနစ်မှာရတာကိုလွဲသွားတဲ့အတွက်ကြောင့်ဒါမက္ဆီကိုက၄မှတ်ပဲရပေမဲ့အောက်စုကထွက်သွားပြီးတော့မှအေကွေဒေါ်က good different အတာနဲ့သူတို့က၄မှတ်နဲ့ဒါအောက်စုဒုတိယရတယ်ဂျမေကာကတော့နိုင်ပွဲပျောက်တာပေါ့လေဥရုဂွေးကတော့ဒီပြိုင်ပွဲမှာအာဂျင်တီးနားတတောင်ပိုးပြီးတော့အစိတ်လှရှားစရာကောင်းတဲ့ခြေစွမ်းမျိုးပြသခဲ့တဲ့အသင်းပဲတိုက်စစ်က၃ပွဲကို6ဂိုးထိသွင်းပြီးတော့ပေးကူကိုပဲရှိတယ်ဥရုဂွေးကပနားမနဲ့နောက်ဆုံးမိနစ် injury တိုင်းမှာပေးရတဲ့ကိုကလွဲရှင်ချေရန်ကောင်းတယ်သူတို့ကအောက်စုပထမပနားမကအောက်စုဒုတိယရပြီးတော့ Asian American ကအောက်စုထွက်ခဲ့ရပြီးတော့ဘိုလီးဗီးယားကပွဲတိုင်းရှုံးသွားတယ်အောက်စုဒီမှာတော့နာမည်ကြီး Brazil ကိုကျွန်တော်မျှော်လင့်ထားပေမဲ့ Colombia ကအောက်စုပထမဖြစ်သွားတယ်အထူးဖြင့် Brazil ကအဖွင့်ပွဲမှာမထင်မှတ်ပဲ Costa Rica ကိုတည်ကြတဲ့အချိန်ပါရာဂွေးကိုကိုလံပီယာကနိုင်ပြီးတော့ဒုတိယပွဲမှာပါကိုလံပီယာကကိုစတာရီကာကိုနိုင်နေနောက်ဆုံးပွဲမှာဘရာဇီးကိုသူတို့တေးကန်လိုက်တဲ့အတွက်ဘရာဇီးကအောက်စုဒုတိယပဲဖြစ်သွားတယ်ဘရာဇီးကပါရာဂွေးကိုဂိုးပြတ်နိုင်ပေမဲ့ကိုလံပီယာနဲ့ကိုစတာရီကာကိုတေးကြတယ်ဆိုတော့အခု knock out stage ကိုတက်လာတဲ့အချိန်မှာလော်တာရိုမာတီနက်စ်ကအာဂျင်တီးနားအတွက်၄ဂိုးသွင်းထားပြီးသူကဂိုးများဆုံးသွင်းထားသူဖြစ်တယ်ဖီနီရှာဂျူနီယာရဲ့ဒန်နီယယ်မူနော့ရဲ့ပြီးတော့မှဘာလွန်ကန်တို့အာရူဟိုဒါဝင်နူညက်အပါဝင်အက်ဒွာဘယ်လိုနဲ့ဆာလမွန်ရွန်တွန်တို့ကနှစ်ကိုးစီသွင်းထားတယ်ဆိုတော့အခုလက်ရှိမှာကိုပါအမေရိကပြိုင်ပွဲရဲ့ quarter final အဆင့်တက်လာတဲ့အချိန်မှာကျွန်တော်တို့လက်ရှိအနေထားပေါ့လေ quarter final အဆင့်ကိုတက်လာတဲ့အချိန်မှာအာဂျင်တီးနားကအက်ကွေဒေါ်နဲ့ကံမယ်နောက်တစ်ဖက်ကဗင်နီဇွဲလာနဲ့ကနေဒါကံမယ်ဆိုတော့အာဂျင်တီးနားနဲ့အက်ကွေဒေါ်ကပထမပွဲအဖြစ်ဟူစတန်မှာရှိတဲ့ NRG Stadium မှာကံပြီးတော့မှဗင်နီဇွဲလာနဲ့ကနေဒါကတော့ ATN ဒီပိုလီတက်ဆက်မှာရှိတဲ့ကွင်းမှာကံမယ်အဲ့ဒါကတရချားပေါ့လေဇူလိုင်၄ရက်နေ့မှာကံမယ်ပြီးဇူလိုင်5ရက်နေ့မှာပြန်ကံမယ်ပြီးတာနဲ့ဇူလိုင်6ရက်နေ့ကျရင်ကိုလံပီယာနဲ့ပနားမားရဲ့ပွဲရှိတယ်ပြီးတော့မှဘရာဇီးလ်ကဥရုဂွေးနဲ့6ရက်နေ့မှာပဲကံမယ်ဆိုတော့ဘရာဇီးလ်အတွက်ပွဲချက်ဖြစ်သွားတယ်အောက်စုပထမရရင်သူတို့အခြေအနေကောင်းနိုင်မှာဖြစ်ပေမဲ့အောက်စုပထမမရတဲ့အတွက်ဘရာဇီးလ်ကအခုဒုတိယဖြစ်သွားတော့ဒါဥရုဂွေးနဲ့သူတို့တွေ့မယ်ဥရုဂွေးကတော့ဘရာဇီးလ်ကိုပြီးခဲ့တဲ့ကမ္ဘာပလာချေစပွဲတုန်းကအနိုင်ယူထားတဲ့အသင်းဥရုဂွေးဆိုရင်ဘရာဇီးလ်ရောအာဂျင်တီးနားရောကိုနိုင်ထားတဲ့အသင်းဒါပေမဲ့50-50ပဲဘာလို့ဆိုတော့ဘရာဇီးလ်အသင်းမျိုးကဘလောက်ပဲညံ့ညံ့အသင်းကြီးချင်းဆိုသူ့မှာလုံးဝခိုင်းရှိတယ်ဒီဘရာဇီးလ်ကတော့ကျွန်တော်အရင်တွေ့နေကြဘရာဇီးလ်မျိုးတော့မဟုတ်ဘူးအချိန်ဝါယောနေနေတဲ့ process ဖြစ်တယ်အဲ့ဒါကိုမှသူတို့ရဲ့အကောင်းဆုံးလို့ပြောရတယ် Vinicius Junior ပွဲပယ်ခံထားရတဲ့အတွက်အဲ့ပွဲကတကယ်ကိုခက်ခဲနိုင်တဲ့ပွဲမျိုးဖြစ်တယ်ဆိုတော့ Argentina ကအကွေဒေါ်နဲ့ကံမယ်အဲ့ပွဲမှာလီယိုမက်ဆီအရန်ကနေပဲပါမယ်ကျွတ်သားတန်ရာတတ်တာလာတာမှန်ပေမဲ့နီးပြားက risk မယူချင်ဘူးအာဂျီနာကအမှန်တိုင်းပြောရင်အကွေဒေါ်ကိုအဲ့လောက်ကြီးမခတ်နိုင်သလိုဟိုဘက်ကဗင်နီဇွဲလာကနေဒါတက်ရင်ပူတော်ချောင်သေးတယ်ဆိုတော့ all the way final တက်သွားနိုင်တယ်ဆိုတော့အာဂျီနာကတက်နိုင်သမျှမက်ဆီကို 100% ချက်ခိုင်မှုပြေဝတဲ့အထိစောက်ပါဆိုတော့မလိုလားအပ်တဲ့ risk ယူလာတဲ့အာဂျီနာလုံးမမဟုတ်ဘူးဆိုတော့အာဂျီနာကအခုလောလောဆယ်မှာအကွေဒေါ်နဲ့ကံမယ်ကျွန်တော်မြင်တော့အာဂျီနာအတွက်တိတ်ပြီးတော့ပြဿနာမရှိတော့တဲ့အခြေအနေမျိုးဗင်နီဇွဲလာနဲ့ကနေဒါကတော့ကျွန်တော်ကတော့ကနေဒါကိုကြိုက်တာမှန်ပေမဲ့ဗင်နီဇွဲလာရဲ့မာကျော်မှုကတော့ရှိတယ်ဒီဘွဲက50-50ပဲ
ကနေဒါနဲ့အာဂျီနာနဲ့ကစားတော့လည်းမဆိုးဘူးဗျဗင်နီဇွဲလားကလည်းတိုးဆူမှာမက္ဆီကိုတော့ကျော်ဖြတ်လာတာအာတာတာကတော့ဗင်နီဇွဲလားပို့တာပေါ့လေတောင်အမေရိကအသင်းတွေရဲ့မကျော်မှုကြောင့်ဒါပေမဲ့ကနေဒါမှာချန်ရှိတယ်ကနေဒါဟာလုပြနိုင်တဲ့ quality စားမှာအချို့ရှိတယ်အဲ့ဒါကဒုတိယ quarter final ဥရုဂွေးဘရာဇီးကတော့ခတ်တယ်ဗျဘရာဇီးလည်းကောင်းတယ်ဒါပေမဲ့ဗင်နီရှက်ဂျူနီယာမပါတော့ဥရုဂွေးကိုကြုံနိုင်ပါမလားဥရုဂွေးကတော့ခံစစ်တိုက်စစ်အရန်ကောင်းတယ်တကယ်ကိုမကျော်တဲ့ကိုင်းလည်းပိုက်စံတာတယ်ဥဂါဒီရဲ့ဘန်တန်ကိုရဲ့တပတ်ကဗန်ဗာဒီရှိတယ်အာရူဟိုစန်တပတ်မှာရှိတယ်တိုက်စစ်မာယောဖယ်လစ်ထရီရှိတယ်ဒီလာခရူရှိတယ်ပြီးတော့မှဒါဝင်းနူးနီယရှိတယ်ဥရုဂွေးတိုက်စစ်ကတကယ်ကောင်းဘရာဇီးကတော့ကျွန်တော်မျှော်လင့်ထားတဲ့ဖော်မျိုးမတွေ့ရသေးဘူးဒါနဲ့မှဗီနီရှက်ဂျူနီယာမပါတဲ့အတွက်ဘရာဇီးအနေနဲ့ခက်ခက်ခဲခဲခံရမယ်ဘရာဇီးထွက်ပြီလို့ပြောလို့တော့မရဘူးဘာလို့ဘရာဇီးကဘရာဇီးပဲအချိန်ကြီးအပြောင်းလဲဖြစ်နိုင်တယ်ဝမ်မဂျစ်ကယ်မူမန့်တစ်ခုကဘရာဇီးကိုအပြောင်းလဲဖြစ်သွားနိုင်တယ်အတွေ့အကြုံရှိတဲ့ကစားမအချို့ရှိနေသေးတဲ့အတွက်ဒီပွဲကတော့50 50တော့မဟုတ်ဘူး55 55လို့ပြောလိုက်ရတယ်ဥရုဂွေးကတော့အခုလက်ရှိဖောင်ရပါမို့လေနောက်ဆုံးပွဲကတော့ကိုလံဘီယာနဲ့ပနားမာကျွန်တော်ထင်တော့ကိုလံဘီယာ AC ပဲတက်သွားမှာလက်ရှိကိုလံဘီယာရဲ့ခြေစွမ်းဘာမှသိပ်ပြောကြမှာမရှိဘူးဆိုတော့ဒါကတော့အခုလက်ရှိကိုပါအမေရိကပြိုင်ပွဲအကြောင်းမို့လေဆိုတော့ကိုပါအမေရိကပြိုင်ပွဲကြီးကိုအခုလက်ရှိဒီပြိုင်ပွဲဆိုရင်ပြစုစုပေါင်းအတွင်းကို53ကိုအတွင်းတယ်တပွဲပြင်းများကတော့ 2.29 ပဲအတွင်းပြီးတော့ average ကတော့ attendance ကတော့တပွဲကိုပြင်းများ4000ချီတယ်ကိုပါအမေရိကပွဲတွေကတော်တော်လေးတော့ attendance ကောင်းတဲ့ပွဲလေအများကြီးရှိပြီးတော့အခုလလောဆယ်မှာဥရုဂွေးနဲ့အာဂျင်တီးနားကတော့15ချိန်စီချန်ပီယံဖြစ်ထားတယ်ဆိုတော့သူတို့နှစ်သင်းပဲဖိုင်နယ်လူရမလားဒါမှမဟုတ်ရှင်ဘရာဇီးနဲ့လူရမလားဒါမှမဟုတ်ရှင်ကိုလံဘီယာလည်းရှိသေးတယ်ဒါပေမဲ့အာဂျင်တီးနားလည်းဒီဘက်မှာသူပို့လို့တော့မရဘူးမက်ဆီဖင်မဖြစ်သေးတဲ့အတွက်ကြောင့်သူတို့အနေနဲ့စောင့်ကြည့်ရမှာဖြစ်တယ်အခုလလောဆယ်မှာအာဂျင်တီးနားကလော်တာရိုမာတီနက်စ်ကတော့ on fire ဖြစ်နေတယ်ဆိုတော့အခုလလောဆယ်ကိုပါအမေရိကပြိုင်ပွဲမှာလက်ရှိချန်ပီယံအာဂျင်တီးနားလည်းလွယ်လွယ်ကူနဲ့ဖိုင်နယ်တက်မလားဟိုဘက်ကဘရာဇီးကဥရုဂွေးကိုကျော်ကိုလံဘီယာကိုကျော်ပြီးဖိုင်နယ်တက်မလားဒါမှမဟုတ်ရှင်ခြေစွမ်းထက်နေတဲ့ဥရုဂွေးကပဲကိုလံဘီယာရောဘရာဇီးကိုကျော်ပြီးဖိုင်နယ်တက်မလားဒါမှမဟုတ်ရှင်ကိုလံဘီယာကရောမထင်မှတ်တိုင်းလုံပြနိုင်မလားအာဂျင်တီးနားကိုရောဘယ်သူအက်ဆက်လုံနိုင်လဲဘယ်လိုထင်ကြလဲကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်